မိုရီဘတ်ခံအကြောင်းကိုလေ့လာမယ်ပေါ့နော် ability ပညာရပ်တစ်ခုခုမှာတကျွမ်းနေတစ်ခုခုကိုလုပ်နိုင်တယ် offer ကမ်းလှမ်းတယ် request တောင်းဆိုတယ်တောင်းခံတယ် permission ခွင့်ပြုချက်ပေးတယ် possibility ဖြစ်တန်စွမ်းဖြစ်နိုင်စွမ်းတယ် positive statement အနေနဲ့အရင်ပြောမယ်ပေါ့နော် subject complex verb 0သူ့ကိုနိုင်တယ်တက်တယ်လို့ရတယ်နဲ့ဘာသာပြန်ဆိုမယ်ဥပမာအနေနဲ့ပြောရမယ်ဆိုရင်ငါရေကူးနိုင်တယ် I can swim သူတညလုံးတချင်းဆိုနိုင်တယ် he can sing all night long သူတညလုံးကနိုင်တယ် she can dance all night long ကျွန်းကအင်္ဂလိပ်စကားကျွမ်းကျင်ပြောတတ်တယ် John can speak English fluently ကျွန်တော်ဂီတာနည်းနည်းပါးပါးတီးတတ်တယ် I can play the guitar a little bit ငှက်တွေကပြန်နိုင်တယ် the birds can fly ကျွန်တော်ဦးလေးကကားမောင်းတတ်တယ် my uncle can ride ကျွန်တော်မြင်းစီးတတ်တယ် I can ride a horse ငါအဆက်တွေစားနိုင်တယ် I can eat spicy food အမေကဟင်းကောင်းကောင်းချက်တတ်တယ် mother can cook curry very well ခင်ဗျားကျွန်တော်အိမ်မှာနေလို့ရတယ် you can stay at my home ခင်ဗျားနေချင်ရင်ဒီမှာနေလို့ရတယ် you can stay here if you want to မင်းငါနေရာထိုင်လို့ရတယ် you can sit at my place နင်းငါနာထိုင်လို့ရတယ် you can sit by me နင်းဖိုက်စားရင်ငါမုံစားလို့ရတယ် you can eat my snacks if you want to နင်းငါလက်တော့ယူသုံးလို့ရတယ် you can use my laptop ထိုင်လက်ကိုဒီလမ်းကနေသွားလို့ရတယ် you can go to toilet from this way မင်းအိမ်စာပြီးရင်ဂိမ်းဆိုလို့ရတယ် if you finish your homework you can play game